အောက်ပိုင်းမှာလေမွေရှိရဲ့အမွေကြီးမိတို့ကိုက်လိုက်မယ်ဟာဒီမွေရတော်တော်ကြီးရပဲအေးဟိုသူ့မွေရလက်မျိုးညှက်ထားလိုက်မွေရလက်မျိုးညှက်ထားလိုက်ညှက်အာအမေမယောက်ျားရက်ဆိုင်ခဏတောင်းမနော်ရှင်ရက်ကိုမနက်ကတောက်မှုကြိုက်မဟုတ်ဘူးလားဩမေမရကွာမနက်ကတောက်တာနဲ့ညနေတောက်တာနဲ့အရသာမတူဘူးမေမရေချင်နေနည်းနည်းလေးတင်ရုံပဲနော်ကျမလေးရှင်ကိုပြောကုန်ပြောချင်ဘူးရက်ကိုနေတိုင်းတောက်နေတော့တာမေမရလေယောက်ျားနေတိုင်းမတောက်ပါဘူးချက်တူပြေရှော့ဒီနေ့တခါတော့တောက်ဟာလေရှင်ရလေကျမထာရက်ကိုပူပြီးချက်နေရလားအာမိမရေအဲ့လိုပြပြခါခါကြီးမပြောလိုက်ပါနဲ့ယောက်ျားကလေဟောဒီကဘာကြီးမှာမိမရေဒီမမချစ်ဘူးဘူးပါရှင်ကျွန်မတခုပြောမယ်ရက်ဆိုတာလူတွေအတွက်အဆုံးဆုံးညာသူဆိုတာရှင်မသိဘူးလားဟောမိမရေအဲ့လိုကြီးမပြောလိုက်ပါနဲ့ကွာရှင်ထဲမှာခံစားရတယ်ကွာကိုယ့်ညာသူဖြစ်နေရင်တော့အဲ့ညာသူကိုကိုကချစ်နေရမယ်ဆိုပြီးတော့တမကျန်းကန်တွေရဲ့မှာတော့ဖိုးထားသေးတယ်ဒီကွာအခုအစိုးဆုံးရန်သူဆိုတော့ယောက်ျားပို့ပြီးတော့ချစ်အောင်မှာမဟုတ်ဘူးလားရှင်စကားတတိုင်ပို့တယ်ပြောမနေနဲ့ပေါက်ဆက်ကြံနေတော့တော့ကျမလည်းခဏနေလေးကြံတော့တူတူကိုချိန်တာဟမ်မင်းမရှင်သဘင်ကောင်းလျှော်တာလို့မိတ်ကပြင်တာလို့ဘူးလီဆွန်းသွားတော့အဲ့လိုလုပ်လေတတူပြောထိုးနာဟမ်ကျမအဲ့ဝါသနာမပါဘူးကျမတတူထိုးတာပဲဝါသနာပါတယ်အထိုးခံတာကိုပဲသဘောချအေးအေးညကြမှာငါထိုးပြီညအမြဲစမ်းသွားနော်အဲ့မှာရှင်သမီးညောင်းတော့ကြာခဲ့တာဟုတ်ပြီပြန်လာအေးတို့ရသမားရတာလို့ပြောတာအဲ့ဒါချက်တူပြေရှော့မေလေခဏနေအပြင်သွားနေရရှိတယ်အပြင်မသွားခင်သမီးတို့မာဆန်ရှိအောင်မာပြီးမှာနော်ခဏနေနင်တို့ရဲ့ဖေရသမားပြန်လာလိမ့်မယ်နော်သူပြန်လာပြီဆိုလို့ရှိရင် तू ကမူးယူလာမှာမူယူလာမှာဆိုတော့အဝတ်စားကိုလေအပေါ်ပိုင်းမဲ့လဲပေးလိုက်နော်အောက်ပိုင်းလုံးဝမထိနဲ့မေအောက်ပိုင်းကြဘာလို့မလဲခိုင်းတာလဲတမီးမေပြပြမေအောက်ပိုင်းမှာလေမွေကြီးရှိတယ်အမွေကြီးကမီးတို့ကိုက်လိုက်မယ်သင်စားမှတာနော်ဟုတ်မေဟုတ်အဲ့တော့မေသွားလာဦးမယ်ဆက်ပါဒီပြေရှော့ဘုန်းရယ်နော်ဝယ်ခဲ့မယ်ဝယ်ခဲ့မယ်အမေပြောတဲ့မွေကြီးဆိုတာဘာကြီးလဲမသိဘူးပြပြန်လာလို့ရှိရင်ညီမလေးကိုဆက်စုကြည့်ရအေးငါလည်းမမြင်ဘူးကြည့်နေတယ်ကောင်းလားတမီးတို့ရယ်တမီးတို့မေမေအဖေပြန်ရောက်နေပြီမေရယ်အိမ်လဲအိမ်နေရယ်မေမာရဲ့အတိုင်းတမီးအိမ်ညကောင်လုံးလဲပေးလိုက်တယ်အောက်ပိုင်းကိုလဲပေးတာလားအဲတမီးတို့အမေတန်တန်မာရဲ့သားနေအောက်ပိုင်းလဲမပေးပါနဲ့ဆိုမှအဲ့ဒါဒီလိုရှိရယ်မေရယ်တမီးတို့ကလေအမေပြောတဲ့မွေကိုမမြင်ဘူးလို့ဆက်စုကျင်တာနဲ့လေအာဟဲ့မင်းတို့လာမင်းတို့မင်းရည်အပေါ်ပိုင်းမလေးခိုင်းတာငါတို့အောက်ပိုင်းလေးခိုင်းတာမဟုတ်ဘူးဟာဒါလည်းမွေကြီးကအောက်ထဲမှာပဲရှိရလေအေးအဲ့ဒါဆိုနေလို့လေဒီမွေရတော့ကြည့်ရပဲအေးသူမွေရလက်မျိုးညှက်ထားလိုက်မွေရလက်မျိုးညှက်ထားလိုက်ညှက်အာဟောညှက်နော်အေးညှက်ထားလိုက်ဟောမွေရတကောင်ထဲနေမဟုတ်ဘူးအောက်မှာဥတွေရောပေါ့ဟုတ်တယ်ဥတွေမိုင်းဆွဲထုတ်လိုက်အေးဖြုတ်လိုက်ဖြုတ်လိုက်တစ်ချက်တိုင်းအေးကြောက်ွယ်တလုံးကျန်နေလေတလုံးဟောတလုံးကျန်နေလေတော့ဟာငါကြိုက်ဟားလာနေနေရောမွေကဥရရောဆိုမွေတိုက်ကြံပြီးတယ်မွေတိုက်အင်းဟုတ်တော့ဆုံနေတယ်မှာနော်မီမီရှုပ်ပြလိုက်ငါဒီမှာငါထားခိုင်းတာဟောဒီလိုကြည့်ကြည့်ဒီကတည်းမလလောင်နော်ဆုတ်ဆုတ်ဆုတ်မယုံတဲ့ဟာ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 မီမီမွေကိုငါကြိုက်ပါဦးငါအောင်ကြအားလေးတော့ကောင်းပါပြီလောက်ကြရေလောက်ကြမောင်ကြီးရာကာကာ Yeah.